At ang mga kanasan, nabalong kong siya. Alam, ang mga kanasan, ang mga kanasan, kung nakalala na tayo niya, ang kanasan ko, kanasan kong nakalala siya ako niya, no? Para upis siya na tumawala siya na siya na. Kumiyaka na lupi siya na. O wala. Kaya po nga, ang mga na ito sa lupi, sari ka din mo. Kaya upis siya na, yun niya lupi, bunaw lupi, Kalau kita sedekah, kerana dia sila-sila itu. Aku biar saja. Kalau kamu ada titi, lupa. Kalau itu titi, ye ye lupa, ye kena ye kalau lupa, jauh le ye lupa, kahana tu lupa. Tapi ye nak muda nanti, tak perlu. Kau nama tiri luar ya, aku kahal. Apa ni mu? Rencana dia macam. Apa ni mu? Rencana dia macam apa tu? Tu apa ni lah tuha, kami yang budi lah. Apa yang kata mami yang kata tuha dia orang ni. Kalau kau lulus apa, pasti lulus. Kau dah pasti lulus. Nampaklah, tu kiri cara lewe. Tapi kalau tu tak ada lulus terusnya, lah boleh tu. Tiwa ni kau pasti lulus, no? Kau pasti lulus tu saja. Nampak alun tu. ว่าขนาดใหญ่คนละบ้านเราจะลดอายุลงอันนั้นได้ไหมอายุลงนี้ยังไงคนละบ้านคนละบ้านเอ้ยคนละบ้านออกมาโอ้ฟังดูออกมาแล้วเราเลยดูกระดิ่งคนละบ้านลูกจ้าผมเนี่ยอย่างนั้นเนี่ยนะดูกระดิ่งคนละบ้านแล้วเนี่ยเฮ้ยสามีมาดูยังเนาะดูกระดิ่งคนละบ้านส่งมาแล้วตอนนั้นดูเป็นสามีจ้าอายุเนี่ย แม่เราไม่รู้เจ้าเราเจ้าเราบาปอะไรเนี่ยเพราะยังไม่รู้เท่าไหร่เลยไม่รู้เท่าไหร่เลยมวยอะไรเนี่ยเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่ยเจ้าเราเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่ยเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่ยเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่ยเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่ยเจ้าเราเจ้าเราเขาบุกเข้ามาเจ้าเราเขาไปยังไงเนี่
Bila nak melihat kena bulan mac, jauh itu pun nak bertukar. Jauh itu pun orang mana tu kalau ini dia, kalau mana mac tu dia. So ada mana orang ni dia, sunyi dia, ini ada. Kalau nak, kalau mac ada tu, sunyi dia, sih. Tu dia, kalau macam ni ya, tidur pun itu, kalau tu pun tu, bila kaya, naik tu tu itu, kalau macam ni ya, kalau macam tu nak apa? เด็กตัวใหญ่ๆเนี่ยที่ได้คุยอะไรคุยอะไรชื่อชื่อยายอยู่ด้วยคุยชื่อเอาหมดตัวใหญ่ๆเนี่ยนู่นน่ะคุณอย่าเล่าชื่อตัวบอกวันไหนจะมีโอกาสเนี่ยไม่อยากนะเนาะตัวนี้ก็ต้องเป็นเยอะๆเออมันคงจะไม่ใช่อะไรอ่ะแต่ก็ว่าอุตส่าห์ก็จะด้วยเนาะ อาจารย์นะดีอยู่อาจารย์เนี่ยเออจุดๆเวลาอาจารย์แล้วเออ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 เ
ช่าเราเจ็บข้าวไม่กินมาเจ็บแม้กระทั่งอยู่จุดท้องแม้กระทั่งเมื่อการเจ็บใจเหตุจุดท้องเราคุยแม้ชอบเจ้าอย่างตาตาในมันดูตาควายอยากจะต้อนเด็กบ่อนอีกแล้วมาคุยกันเอาเลยก็ไม่กลัวบางสิ่งก็อันนั้นไม่ได้อยู่ตาเองอยู่อะไรเนาะแม้กระทั่งสิ่งที่บางอย่างเลยอยู่ตาก็ไม่ได้เจ็บสิ่งท่านทำอะไรไม่ใช่หรือมียามายามาเนี่ยตุลังเองเราเชื่ออะไรตุลังบุญของกูว่ามันคือกุศลที่มาเนาะเชื่อมันต่อเจ้าโหเจ็บที่เจ็บได้เนาะเฮ้ยตั้งมาสิบแปดปีเชื่อมันแล้วเชื่อไงมาที่ผู้กูเชื่อตัวผู้กูใช่ไหมก็ตัวแล้วเชื่อไงที่ผู้กูใช่ไหมตัวแล้วผู้กูจะทำอะไรအဲ့တော့ရှောက်တော့လည်းအဲ့တော့လုံးမနဲ့အရေးကြီးနေလို့မှန်းတော့ဒါကလုံးလုံးတဲ့နေမှာရိုးရိုးသားသားကြောက်တာမှမဟုတ်လွတ်တဲ့ဘုလုံးလားလုံးလားရေအဲ့တော့ရောဝေတဲ့ဒီမနာဝေဒီကိုခရရတယ်လေသူတော်ကောင်းဆိုတော့ဝေစင်စိတ်တွေကအမှန်အပြင်းရိုးပြောင်းတဲ့သိရှိရတယ်ဘာသိရှိရမလဲဒါကြောင့်လည်းတော့လူကြီးချမ်းမှာသိရှိပါ့မယ်လောကအားလုံးဗန္ဒီရောတော့ဖြည့်ချောင်းရန်နဲ့ဤမှာသိမှန်တယ်မရတော့အဲ့ဒါပါလေစိတ်ဖြောက်သွားဖြစ်ပါလားပါလားဘုရားရမယ်ဖြောက်မရပဲခေတ္တတော်ဖြစ်ရတယ်လို့ခံလို့ပါဗျာတရားတော်ကရုပ်လူတွေလည်းတော့ပြည့်စုံမဟာကံတော်ဆိုတော့ပြရပါဆိုတဲ့ကျမ်းတတ်ဖို့ကျမ်းကြည့်တတ်ဖို့အရေးကြီးတယ်ဒါပြည့်စုံမဟုတ်ဆိုတော့ပြရကျမ်းလည်းတတ်တယ်ကျမ်းလည်းကြည့်ပြီးတယ်ဒါကြောင့်ရုပ်တွေကိုယ်လိုကြည့်ပြီးတော့မှဆိုရပေါ်သွားလို့ကိုယ်လိုလည်းပြန်ပြောနိုင်တာလို့မှတ်ရတယ်နော်အာရိယကူတော့အနန္တောဆရာသမားရဲ့ကျေးဇူးပဲအဲဆရာသမားရဲ့ကျေးဇူးကတော့မှမမြင်ဘူးမိဘရဲ့ကျေးဇူးကတော့မှမမြင်ဘူးရုပ်တွေကိုယ်လိုအခုလိုသိပွေရတာကဆရာတရားသာနာရဲ့ကမိဘဆရာသမားအနန္တောအနန္တဘာသာရဲ့ကျေးဇူးဆိုရင်မှန်လားရေဆရာတော်ကြီးရဲ့တရားတော်ကိုပါဠိတရားခံသွားတယ်။တရားတော်ကတော့ဆရာတော်ကြီးရဲ့ဘုံတော်ကိုရှိပူဇော်တဲ့တစ်ကလုံး၁၀လုံးပြောတယ်လို့မယုံပါဘူး။အလုံးတရားပြောတယ်ပြောလို့ကိုဘဝအောင်လို့ရအောင်။ဘုရားဆရာတော်ကိုဘုံပြရတယ်။အဲ့တော့ဘုံပြရတာကကိုယ်ဆုံးတဲ့ရှင်းတယ်။ငါဘုရားမကြလိုက်တာပါဠိလိုလဲဆိုတော့ငါသိနေတဲ့ဘုံကငါပြောနေတဲ့ဘုံကပေါ့လေဆရာတော်ကြီးရဲ့ဘုံကကျေးဇူးတော်ရအလုံးမကြလို့၄၀တည်းကိုယ်ကလုံးခံတာအဲ့ဒီတိုင်းနဲ့ရုပ်လိုလဲဆရာတော်ကမှန်းပြီးရဲ့ဂုံကျေးဇူးကိုရိုးရိုးသားသားနဲ့ပြန်ဆက်ကတဲ့တပည့်ရှိရင်ရုပ်လိုဒီမှာတော့တာဒီနဲ့ပြန်ရမယ်တော့ပါဘုရားဒါကောင်းပြန်ရလို့ရှိရင်ခေတ္တတော်ကဂျိုးနိုင်ရမယ်ချက်မရမယ်အဖြောက်နှမ်းတော့ပါအဲ့တော့လမ်းကြောင်းပေါ်မှာချက်သွားတယ်ဒီမှာအကောက်ပြတော်လေးလာရင်မလုပ်ရမယ်ရှင်းလိုက်ရမယ်မလုပ်ရမယ်ကျောင်းတယ်မပြဘူးကကောက်တယ်မကောက်ဘူးနဲ့ပါလို့ရတယ်ခြေရတယ်ပါလို့ရတယ်ခြေရတယ်ခြေရတယ်ဒါနဲ့ဝိပဿနာရှိတယ်ဆိုတာဓမ္မရှိရတယ်ဒီရုပ်ကိုမင်းကဘုရင်ပြင်နေခဲ့တဲ့မူလကမ္မဋ္ဌာန်းနဲ့ပါလို့ရတယ်ပြင်နေတော့မူလကမ္မဋ္ဌာန်းဆိုတာနာတိယဝိလေထွက်တယ်အဲ့တော့ဝိလေတိထွက်နေပြီမှာတော့သမထားလိုက်မှန်တော့ဝိလေတိကိုထွက်နေပြီမှာတော့ပါလို့ရတယ်အဲ့တော့ဝိနည်းလေးတို့တာတို့လည်းသိရင်ဖြစ်ကုန်သေးတာဝိနည်းကတော့သူသိရင်လည်းသိရတာဆက်နေတဲ့ကြောက်လာလို့တို့တမလေးရဲ့ဆက်နေတဲ့ပုံကတော့ရှိတော့လာသေးတယ်အဲ့တော့သိလိုက်တဲ့အတွက်အဖြစ်ကုန်မြင်တော့ဥစ္စာတွေဖြစ်နေတယ်အဖြစ်ကုန်မြင်တော့အဖြစ်ကုန်မြင်တော့ဟုတ်တယ်ဒါဖြင့်ပေါ်လာတဲ့ဇမတ်တိုးတဲ့သဘောတရားအထက်သားသဘောမြတ်ဆုံးတယ်ဘောပြတ်တက်ကလေးတို့သိနေတဲ့အကြောင်းမလို့ဗာရီဖြစ်တော့ဒါကလည်းသိပါဘူး။ဗာရီဖြစ်တဲ့ဒါလည်းရောပြီဘုလိုခန္ဓာကလေးမှာတိုးရဲ့တိုးတဲ့ဘောကူးတဲ့ဘောသေးတဲ့ဘောလှုပ်တဲ့ဘောပေါ့နော်။အဲ့ဒီသဘောလေးဧဓမာလေးပဲပေါ်လာပေါ်လာတူတူပေါ်လာရင်ပွက်ပွက်ဝက်ဝက်လာခင်းနေရှာရှာလေး။ဒီဟာလေးပေါ်နေတယ်။ဟောင်းလေးပေါ်လာရင်။ကူးလိုက်ပေါ်လာရင်။ကုတ္တလေးပေါ်လာရင်ကျေနပ်လေးပေါ်လာရင်လည်းသိရတယ်တော့မေးရအောင်ပဲအခြေအနေနဲ့သင်ရှားရတာသဘောအနေနဲ့သင်ရှားရတာဘာမှရုပ်တွေသူတည်းဘူးဆိုင်တော့အခြေအနေနဲ့သင်ရှားရတာသဘောအနေနဲ့သင်ရှားရတာဟုတ်တယ်သဘောအနေနဲ့သင်ရှားရတာအဲ့တော့သဘော
တဲ့ဖြေရှားလို့ဖြေရှားလို့သံတော်ကာရောသက်ကာရောဖြေရှားလို့သက်ကာရတယ်။မိုက်ဖြေရှားလို့ဘာလဲတော့ညာနေတာလေးကအခုနေတာပြောညာတာလေးကအောက်ပါလေးကဘုရားဘောရတာကဘုရားရှင်လည်းဘောရတာကဘုရားဆုရဲရှင်လေးကတူးတဲ့ဘောလေးပေါ်လာတာကဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါလေးဘယ်စိတ်လဲပေါ်ပေါ်မြင်စိတ်ကားစိတ်နာစိတ်ကားစိတ်ယာနာကောင်းစိတ်လောဘစိတ်ဒေါသစိတ်မောဟစိတ်ကုသိုလ်စိတ်အကုသိုလ်စိတ်ဘယ်စိတ်ပေါ်လာပေါ်လာပေါ်လာတဲ့စိတ်မှန်တယ်များဟုတ်တယ်စိတ်ချပိုင်းစိတ်ချပိုင်းဝိရဏပဲဝိရဏကဘောဝါသနာလာရွေးပေါ်ဝါသေးတာရွေးပေါ်ဝါသနာတဲ့ဘောကလည်းပေါ်ပေါ်လာတယ်ရှင်ရှင်လားမှန်ပါဗျာဝါသေးတဲ့ဘောကမှန်ပါဗျာဝါသနာဝါနဲ့ဥပ္ပကဟုတ်လားဒုက္ခဒုက္ခပဲဝိရဏပေါ်ပေါ်သက်ပါပါဘာလဲဆိုတော့သက်ခါရလို့ဆိုတာမှန်ပါဗျာဘယ်ပေါ်လာရင်ရှင်ရလို့ဘာလဲတော့ပေါ်လာရင်ရှင်ရလို့ခင်ဗျားဘာလဲတော့ပေါ်လာရင်ရှင်ရလို့ပါဗျာပေါ်လာရင်ရှင်ရလို့ဟုတ်ကဲ့နော်သူပေါ်လာတယ်အလုံးလူလားအကြောင်းကျိုးလားကျောင်းသမားကသူ့ကိုပေါ်လာတဲ့အကျိုးသမားပေါ်လာတယ်လဲပေါ်ပေါ်လာခြင်းနဲ့ချက်ချတာပြေရှားတာလည်းအထယ်နေတဲ့ပြေရှားတာလားသဘောအတိုင်းနဲ့ပြေရှားတာဘုရားမေလို့ဖြေရတဲ့ခန္ဓာပေါ်တိုင်းပေါ်တိုင်းလည်းရောက်လို့သတိစားလို့ကိုယ့်ဟာလည်းကိုယ်ခိုင်ရိုက်တွေ့ရတယ်ဘုရားတို့ကတော့မှန်တာပါသူတည်းပေါ်လာတာကသက်တာသူတည်းအောင်လာတယ်ရရလာတယ်အဲတက်ကြရတယ်နော်အဲဒီတက်ကြရပုံမှာဘာရရလဲလို့ယူလိုက်လို့ရှိရင်အယူမာရအယူမာရဘာလို့ယူလိုက်တာအယူမာရအယူမာရရအယူမာရကလာဒိဋ္ဌိပဲအရှိပြောတယ်ဘာလို့အချောက်ပြောတယ်ဆိုမိစ္ဆာဒိဋ္ဌိပေါ့ဗျာအပြားဆိုပြောရင်ဒိဋ္ဌိပေါ့ဟုတ်ပြီနော်အဲ့ဒီဒိဋ္ဌိကဘုလို့ကိုသိပြီးတော့ဖြစ်တာလို့မေးရင်တက်ကြရကိုသိဖြစ်တယ်ဘုရားမြေရာဘုရားမြေရာဘုရားသက်တရားကခြားလာခန္ဓာလိုက်ဘုရားဘုရားလို့ပါဠိတော်မှာပါပြောကြလဲအန္တအဝိဇ္ဇာဖသောတာဒေညာတေသောအာယောတိသောဒုံမိတ်သောသရတောဂောတောတိတိခန္ဓာတိခန္ဓာအပိဓမ္မာပါဠိတော်ကိုဆိုလာတယ်ခန္ဓာဝိဇ္ဇာဖသောတာဒေညာတေသောအာယောတိသောဒုံမိတ်သောသရတောဂောတောတိတိခန္ဓာတိခန္ဓာခန္ဓာဝိဇ္ဇာဖသောတာခန္ဓာကိုမြည်လာတဲ့စိတ်ဖြစ်ဖြစ်ရတယ်။ဟာရီခန္ဓာကိုသက်ကာယလို့မသိလို့လည်းပဲဗာဖြစ်ရတယ်လေ။ဖြစ်ရတယ်။ခန္ဓာပြီးတော့လည်းသိနေရတယ်။ခန္ဓာကိုအမှန်မသိလို့လည်းသိနေရတယ်။ဒါကြောင့်လို့သက်ကာယလို့သိလိုက်လို့ဒါဖောက်ပြန်တာပဲလို့မသိလိုက်ဘူး။ခန္ဓာရဲ့လည်းမသိဘူး။သက်ကာယလည်းမသိဘူး။ဟုတ်တယ်လို့လည်းရုပ်နဲ့လို့လည်းအဲ့ဒါကြောင့်လို့ဘာဖြစ်သွားလဲ။ဘာလို့ရလဲ။အားလုံးဝတ်တယ်လား။ကောင်းပြီ။အဲ့တော့ခန္ဓာကိုယ်ခန္ဓာသက်ကာယကိုသက်ကာယလို့မသိလိုက်တဲ့တော့ငါနာတယ်၊ငါကျဲတယ်၊ငါအောက်လို့ငါကူးတယ်လို့ပွားယူလိုက်တော့အယူမှန်လားအယူမှားလား။အယူမှားလားကျတာဒိဋ္ဌိလားရဲ့။သက်ကာယကိုသိရင်ဖြစ်တဲ့ဒိဋ္ဌိမို့ဗာဒိဋ္ဌိပါဗျာ။ပြန်ပြောမလို့ရားနေတာလေးကသက်ကာယ။ဒါရားတယ်လို့ယူလိုက်တာကသက်ကာယ။ဟုတ်သက်ကာယ။ရှင်းနေတာလေးကသက်ကာယ။ဒါနဲ့ရှင်းတယ်လို့လိုက်တာကသက်ကာယ။ဟုတ်သက်ကာယ။ရှင်းလိုက်တာကသက်ကာယ။ဒါကိုယ်တိုင်ရှင်းရပါလေ။သက်ကာယ။ဗာဒိဋ္ဌိသက်ကာယ။ဝါဒာလို့ခေါ်တယ်ဝါဒာကပြေနာဝါဒာကတည်းဟာဒီနေ့လေသတိရောက်တယ်လေဟောအရာလေးပါလေဒီမှာနေတဲ့ခေါင်းကလည်းသတိတက်ခါရတယ်ကိုရောက်တယ်ပုံပါလေအာနာဝါဒာကနာဝါဒေနာဆိုတယ်ဟိုပြောရုံပဲပြောတာလားတကယ်ကိုယူတာလားဟောဟောပါရုံနဲ့ရုံနဲ့ရုံပါလေရုံပါပါလေကျောင်းကျောင်းကတကယ်လို့ယူတာလားဘာလို့တကယ်လို့ယူတာလားအဲ့ဒီတကယ်လို့ယူတာဗျာအဲ့လိုအားလုံးပြန်လာနေပုံမှန်ပါဗျာတကယ်လို့ယူလိုက်တယ်ဆိုလို့ကျဲအဲ့ဒီနေလိုက်တဲ့ကဘယ်နဲ့နေလဲဘုမန်နေတာကငယ်တယ်ကငယ်ပါဘူးပေါ့ပါပါဗျာပါတော့ကဲတိုင်းကြုံလို့စတိုင်းကြုံလို့
ทีนี้จะคุ้มมาเข้ามาเงียบเอามาเงียบเอามาถ้าเราสู้จะเราเงียบเอาเนาะเงียบเอาเนาะหรือว่าแต่งงานมันมันดีอะไรเนี่ยก็เอาการที่ว่านานิดมาเงียบเอาไม่ได้จะเอาต้องมีการมันไม่ได้เจ้าหน้าที่มันไม่ได้ตัวเราจะดูดีเจ้าหน้าที่เข้าไปมาแล้วมันเป็นไงเนี่ยดีมากเจ้าหน้าที่เข้าไปแล้วไอ้ก้าวดาวกูว่าชอบก้าวดาวก็รับไหมไม่รู้งานก็เป็นงานงานเดียวมันรับเป็นงานยาวมันงานมันงานตามมันเลยแต่ประตูดูดิเจดีย์อาเจดีย์หรอแต่ไอ้ไม่กายาเจดีย์ก็เลยก้าวเสียกูอาเดียวเลยไอ้ก้าวเสียชีวิตนี่มันยังไงก้าวเสียเจดีย์กูจะไปไปเจ้าตาเลยมึงเนี่ยยังจะเจ้าตาเจ้าตาเลยก็เอาลูกมาช่างดูได้ช่างจ้าช่างจ้าคุณแม่ไม่ได้ช่างเนียนหรอกอาจจะช่างมันเดี๋ยวคุณแม่เนี่ยก็ต้องมาเลยเพราะว่าต้องตามยาเลยเดี๋ยวจะต้องมาโน่นนี่ช่างมันเดี๋ยวช่างมันเดี๋ยวต้องมาเดี๋ยวต้องตามแต่เจ้าเนี่ยเดี๋ยวช่างแต่ถ้าไม่ยอมดูทุกเรื่องก็เลยเสียผมทบอย่างนั้นเลยตัวนี้
ဲ့ချင်းထားလိုက်တာကပြင်းပြောင်းတယ်။ရှင်းမလားယူ။ဘယ်ကိစ္စတပါးလဲ။ဘယ်ကိစ္စတပါးလဲ။ဘုရားကကွာနဲ့လိုက်။ကွာမကဘယ်မှာ။ကွာမကဟာလား။ဒါချစ်ချက်ကိုမြင်လိုက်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 ရုပ်တို့တို့ဝိညာဉ်မှာတခြားသိနေတာမက်ကိသိနေတာ။မက်ကိကျင်းလို့ဖြစ်ဖြစ်နေတာဗျာ။မဲ့ဒီမကဲရင်ဖြစ်ရဲ့ဖြစ်ပါဗျာအဲဒီတော့ညတရားကိုမဖြစ်သေးပါဘူးပြမလုပ်ပါနဲ့အားမကျပါနဲ့ဖြစ်ပြည့်နေရင်ကိုလည်းရောက်ပြီးခက်တိအားလို့တရားကိုပြောတာဖြစ်လားဖြစ်ပါဗျာဒါအရှုဒ္ဓတရားကိုပြောမြတ်တော့အဲတော့ရှုဒ္ဓနဲ့ရှုညာလွတ်ချက်ပုံလေးကိုပြုစုတတ်တယ်မှန်ပါလားအဲတော့ဇာဘာအတန်းလေးတော့ဇာဘာတော့ဘာမှမနေနဲ့နာမည်ကတူပြက်တူပြက်ကဘာကြောင့်လဲဘုရားကျောင်းတက်တယ်လို့ပေါ်လာတဲ့ဟောက်ပြန်ပြက်စီးတာလို့ကအာရုံပါဘုရားကလည်းအာရုံပါဘုလိုနဲ့ရှိရတော့အဲဒီမှာရုပ်တို့မှာဘုရားပြပြမှာဒါနဲ့ပြောနေတာကဝိပဿနာရှိတဲ့ယောဂီမှာတုံ့ညဝိပဿနာယောဂီများအာရတ္တဝိပဿနာယောဂီလို့မျိုးရှိတယ်တုံ့ညဝိပဿနာယောဂီဆိုတာဉာဏ်အားနဲ့လို့ဆိုတယ်ပြောပါမယ်ယောဂီအာရတ္တဥပဒ္ဒကယောဂိဆိုတာဉာဏ်အားကောင်းတဲ့ယောဂိ။အာရတ္တဥပဒ္ဒကယောဂိဆိုတာလည်းဉာဏ်အားကောင်းတဲ့ယောဂိ။ကရုဏာဥပဒ္ဒကဉာဏ်အားမြဲတဲ့ယောဂိဆိုတာကသူ့ရဲ့အမြင်ကထေရှားတဲ့ဖောက်ပြန်ပျက်စီးမှုကိုပဲသူကမြင်တာ။ဟုတ်တယ်နော်။လူညံ့စိတ်ကိုလည်းခတ်စိတ်စိတ်တော့ဖြစ်ပြတယ်လို့သူကမမြင်ဘူး။ဒါလည်းမမြင်တာလို့မသိဘူး။သူရဲ့ဉာဏ်အားကဉာဏ်အားလဲတာဟုတ်လားအဲ့ဒါဉာဏ်အားလဲတဲ့အကြောင်းကထင်ရှားတဲ့ဖြစ်ပျက်ကိုမမြင်ဘူးဒါဆိုရောဉာဏ်တိတိကျကျအလုပ်ကိုလုပ်ချတာသူဒိဋ္ဌိကဖြစ်နေတော့ထင်ရှားတဲ့ဉာဏ်ကိုသူများရဲ့ဖြစ်ပျက်တဲ့အမြင်စိတ်ကမုန်းမဲ့ဆုံးမတို့သောက်နေပါနဲ့သာအာဟုကကရုပ်လို့အဝေးဆုံးခီးရဲ့အစပထမဖြစ်ရမှာပဲဘလပီဝေဝေအစရှိလားမပါဘဲနဲ့လက်ထုံးပိုင်းနဲ့ရောက်တယ်လို့ထုံးတယ်ရှိပါဘူးဗျာဒီတိုင်းနဲ့ရောက်လို့သောတာပန်ပြီးတဲ့အစရှိလားဖြစ်တယ်ရောက်လို့ဖြစ်ပြတယ်လို့ဘုလားကံကံဆက်သွားပါမယ်အားလည်းပြောလို့နော်ဒီတိုင်းဒီတိုင်းဒီတိုင်းတော့ဒီတိုင်းပဲသွားပါမယ်ဟောတော့ကြားတာလေကောင်းတယ်ခါလေးဒီကမှအဲ့တော့သရုဏလူပတ်ကရောက်ပြီဆိုတာဉာဏ်အားနဲ့ပဲရောက်ပြောပါနဲ့ရောက်လေဉာဏ်အားနဲ့ရောက်လို့သရဏဥပဒ္ဒါယောဂီတရားအားနဲ့ပါတော့ဉာဏ်ဆိုတော့ဖြစ်ပြနေတာနာမည်ရရှိလားနာမည်ရတော့လည်းမရှိတတ်ဘူးလားသိတယ်နော်တိရကနေကမှဇာတုဘရဲ့ဇာတုဘဇာတုဘလားလေဇာတုဘနဲ့ကဖြစ်နေကြကြပြမှာလို့ရှိတယ်ဟုတ်ပါပါဘယ်မနေကြဘူးလားမရှိတတ်ဘူးဘာဖြစ်လို့ဉာဏ်နဲ့ရဖို့လဲဆက်လာတော့ဘာယန္တာကိုသိနေကြဘူးယောဂီတို့ကအပေါ်မှာမြင်ပါလေဒီမှာလည်းထေရှားတဲ့ဟောကြားမှုကိုသိသိခြင်းနဲ့အတွက်ကာယလုပ္ပတနာတိစ္ဆာအယောင်ဟောပါပါ။ဒါဆိုပြောပါဆိုကာယလုပ္ပတနာဟောတာကိုအရင်ဆုံးဟောရတော့လို့သိရင်ကိလေသာသူကြီးရတိုင်းဖြစ်ပါလေ။ကျပါလေ။ကိလေသာသူကြီးရတိုင်းပါဗျာ။ရောဂီတို့ကိုလည်းဆွေးရခြင်းမကပ်ရခိုက်လား။ဒါဆိုပြောပါကိလေသာသူကြီးရတိုင်းတဲ့ပုဂ္ဂိုလ်ကြီးကာယလုပ္ပတနာရှိဘောပါလားကိလေသာကိုဉာဏ်ထိုင်တဲ့ပုဂ္ဂိုလ်ဒီမှာရှိရမယ်ဘောပါလားကာယဥပဒနာရှိရမယ်ဒါကြောင့်လည်းဆိုပါရစေကိလေသာကပြောတာဆရာလို့လည်းကျွန်တော်ပြန်ရည်ပြချပြောပြတယ်။ဘာဖြစ်လဲလဲမြုပ်ကိုပြောလို့မှာခန္ဓာကိုယ်မှာဈာလို့တမန်ပေါ်လာတယ်ဆိုလို့ရှိရင်ဟောတာဟုတ်ပြီတော့လားလုပ်ပလန်းပေါ်လာတာခန္ဓာပေါ်လာတယ်အဲ့ဒါလည်းဟောမရှိရှိမရှိဆိုတဲ့အရလို့ဉာဏ်ဟုတ်ကနာကရုဏာဥပဒနာရဲ့ကမူလပဒနာရှိလိုက်ရာဇဝတ်ဘုရားဒီမှာအဲ့ဒီတက်မှလုံးလုံးမလို့ပြောတာပါဘုရားမဟုတ်ဆိုတော့ပြန်ပြန်ပြရတော့ဆိုတော့လည်းပဲသူတို့ရှိဝိမှုဆရာတော်ပြားလို့သုံးလို့ဆိုတော့ပြားလို့ကြတော့ဒီနာတိကတက်မှဖြစ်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 ဟုတ်လားဖြစ်ဖြစ်ရုံနဲ့မှဖြစ်ပြလို့ရှုရင်းကနေဒီကမှဆွဲပြရအောင်လားကောင်းပြီဒါသူတို့ရှိနေတာမရှိတော့ဘူးဟုတ်လားဟုတ်လားနော်မှန်ပါရဲ့တရားကလည်းပေါ်ပါလေနာတိကဖြစ်ဖြစ်ရုံနဲ့မှဖြစ်ပြနေတဲ့အဲ့ဒီနာတိကတစ်ချက်နဲ့တပိစ္ဆာဒီကောင်ကိုပါပါလေဟုတ်တယ်လေတို့တို့ပြည့်စုံတဲ့သူတစ်ချက်ကိုသိရင်ကာယဥပဒနာတိလို့လဲရှုသိစိတ်ရဲ့ရှုပြတ်ကိုသိရင်စိတ်တဥပဒနာတိလို့ခေါ်တယ်ဟုတ်လားလေရှုသာရမတဲ့စိတ်ကံမှာကဥပ္ပခဝေဒနာဟုတ်လားနော်ရှု
ချက်ကနေမှတ်ရတယ်ဥပ္ပခာဝေဒနာအဲဥပ္ပခာဝေဒနာလေးကိုရှုလို့ဝေဒနာလေးရဲ့ရုပ်ကိုရှုလို့ရှုလို့ကတော့ဥပ္ပခာဝေဒနာရှုလို့ဒီပါလားရှိလားမရှိတော့ဆရာပြက်သွားတာလေဥပ္ပခာဝေဒနာလေးပြက်သွားတယ်အဲတော့ဝေဒနာဥပ္ပခာရှိဘူးလားအာစိတ်တွေရုပ်တွေဝေဒနာလုပ်နေတာတို့ပြက်တို့ပြက်တို့ရဖြစ်ပြက်တယ်လို့သိတယ်လို့ချင်းရဲ့ဒါမှဥပ္ပခာဖြစ်တာဒါတော့အကျေရှိတတ်လို့ရှိရင်ရုပ်လို့နာမည်ရတဲ့ချက်ကမှတတိယဗန္ဓမျိုးလုံးပါတယ်။တခုစီတိုင်းမနေရဘူး။မောင်းဝင်တော့အဲစိတ်ကြည့်ရုပ်ကြည့်တဲ့ရုပ်ကြည့်ဖြစ်လာတယ်။ဟုတ်လား။ပညာပညာဖြစ်ရောသဟာကရာဖြစ်ရောဥပါရိယဖြစ်ရောဘာတွေဘုလိုကြည့်နေမှာလဲ။ဘာကြမ်းမှာကိုယ်ပါလို့ရတာ။ဟုတ်ပြီနော်။ကျွန်တော်ဒီလိုဆိုလို့ရှိရင်ရုပ်လို့တရုဏဥပါဒကညာအားတဲ့ယောဂီကသူ့ရဲ့ရှိခွက်ကမူလသမဏံဈာရသမဏံအဲ့လိုသိရှိဟုတ်လားနော်အဲ့လိုသိရှိနေရင်လည်းသရုဏကဒီမှာကအာရတ္တဘာလဲလို့အာရတ္တအာရတ္တဥပဒ္ဒါယောဂီဆိုတာကတော့ညာအကောင်းပါလေ။ဟာတော့လည်းညာပါပါ။ညာကောင်းလား။အဲ့တော့အာရတ္တဥပဒ္ဒါယောဂီရဲ့အစ်စ်ကိုရောက်ပြီဆိုတဲ့အခါကျတော့သူကနာမည်ရုပ်ရဲ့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 ရှုစိတ်ချက်စိတ်စရံလို့နော်။စိတ်ချက်ဒီမှာကရှုတဲ့ယောဂီကရှုစိတ်မရှိပါနဲ့ဆက်စိတ်မရှိပါနဲ့ဘယ်လိုလဲပေါ့။กายานิพพานะชื่อยอมจารย์เนาะอ๋อยกตัวละนี่แหละชื่อได้ตัวละนี่แหละใช่ได้ดูก่อนเนาะถ้าชื่อได้ฌานุปัฏฐานมูลธรรมเสร็จอยู่เนี่ยนะฌานุปัฏฐานก็ชื่อได้ชื่อเยอะได้เนี่ยฮะล่ะมูลธรรมเนี่ยก็ชื่อได้ต่อเลยชื่อเยอะฌานุปัฏฐานก็ชื่อได้ชื่อเยอะตัวละก็ยกตัวละได้ชื่อได้ชื่อได้ฌานุปัฏฐานก็ตัวละก็ชื่อได้ครับครับพี่อ่ะเนาะเออชื่อได้แต่ธรรมะครับလုံးမလေးအသာလုံးမလာရင်တော့တဏှာရကထင်ရှားတဲ့ပေါက်ပြံမှုအသာလုံးမလာရင်ပြည့်ပြန့်ခတ်တယ်လားပြည့်ပြန့်ခတ်တယ်ဘုရားတဏှာကလည်းနာရီရလားဘုရားကသူ့ရဲ့အသေးစိတ်တွေကတော့ဟဲ့ဒီတို့ထောတာဘယ်လိုပါလဲဒါနဲ့အဲ့တော့ရုပ်တော်ကဘုရားတဏှာပြန်နိုင်တယ်ဘုရားတဏှာတွေတော့မှပြီးတော့အဲ့ဘုရားတဏှာခိုင်နေတာကတော့ဓာတုဝယ်ရဲ့ဓာတုဝယ်ကိုဟုတ်ကဲ့နော်။အဲ့တော့ပြန်လာတယ်။ဒီနေ့ဒီကနေ့ပေါ်လာပေါ်ပေါ်ရတာလည်းသိရှိ။မှန်ပါပါဗျာ။အဲ့တော့ရှုနေတဲ့နေရာမှာလို့လို့လား။ဖြစ်ပါတော့မရှိပါဘူး။ရှိပါ့မလဲ။ရှိပါ့မလဲ။ဖြစ်ပါတော့မရှိပါဘူး။အဲ့တော့မရှိပါလားမရှိပါလားအဲ့လိုပြီးလိုက်တဲ့အတွက်ရာရာလုပ်တယ်။တော့တော့ကြည်ကြည်လုပ်တယ်ဆိုတော့မကြည်တတ်တဲ့ဒေါသလာဦးမယ်။လာပါဗျာ။ဒေါသလာ။တက်တာခြင်းနဲ့လောဘကလာဦးမလား။လာပါဗျာ။ဘာမှမသိတဲ့ဘူးဆိုတော့မောဟကလာဦးမလား။လောဘဒေါသဘောလောဘကဆိုလဲမရဘူးဒေါသကဆိုလဲမရဘူးလောဘကဆိုလဲမရဘူးဒေါသကဆိုလဲမရဘူးဒီအရောက်ကြီးတွေကသူအတိအကျကြီးဟဲ့လားဟာသက်ကောင်မရှိပါဘူးသက်ကောင်မရှိပါဘူးမရှိပါလားမရှိပါလားလို့သိနေတဲ့အတွက်ကြောင့်မလို့ရရရလို့အောက်ခေါင်းလို့ဆိုမချင်တဲ့ဆိုတာလာအောင်လားသက်တာရဲ့ကောင်းပါလို့ဆိုလောဘကလာအောင်လားသူနှလုံးသားကဘယ်လိုကြီးတယ်လို့ရရရဘယ်လိုကြီးတယ်လို့လဲမရှိပါနဲ့မရှိပါနဲ့မရှိပါလို့စွန့်ပြက်ချက်ချတယ်ယင်တတတာကပြည့်တယ်အဘောပြည့်တယ်သံသာနာကာလကပြည့်တယ်ဗျာဒါကြောင့်ကာလကုန်ဒီလိုလိုကာလကမပြတ်မလဲတတော်ပြည့်ဝင်ပြည့်ဝဝိဟရိယသံသာနာကာလိတရားဝအမှန်တရားလူသားတည်းလို့ပါတယ်လို့ပြတ်တယ်တတော်တိရှိတိကျသံသာနာကာလိပြင်းမြဲတဲ့တိရှိတိကျဝိဟရိယနေချက်တာမှာဆိုတော့သုမနပါရံသုမနကိုအာရုံပြုလိုက်တာကတတိယအဲ့မှာမရှိတော့တာလို့ပြောကြတာကပညာတတိယပညာမတတိယလို့လည်းနေကြပါတယ်ပညာယူရတာဒီမှာပေါ့ဒါဆိုတော့ဒီနေ့နေ့က28ဘုရားတို့ဒီနေ့ကဆိုတဲ့ရ28စက္ကန့်မှတ်ဖို့ဘုရားကြီးလာတဲ့ရတာဝိညာဉ်ပြည့်ရောကြဖို့အဲ့မှာဖြစ်ကုန်တယ်ကြာသိသောတဲ့ရပေါ့ကြာအဲ့မှာဝိညာဉ်ဘာသာရှိပွားနေတယ်လားအဲ့လိုနဲ့တော့တတိယပညာဆိုတာအဲ့ပေါ်ရတာကဘာလို့ပြည့်လိုက်တာကတတိယ။အဲ့တော့ပေါ်ရတာကအောက်လို့တော့မရှိတော့ပါလားလို့ဆိုပြတာကပညာ။တတိယညာ။မှန်ပါဗျာ။ဟုတ်ကဲ့။ရဟန်းရဟန်းအောက်အောင်ပဲကျင့်ကျင့်မှတိယူလိုက်တာတတိယပဲရှိတယ်။မှန်ပါဗျာ။ပြည်တော်ပါဗျာ။မှန်ပါဗျာ။ဒါပေမဲ့တတိယကုသလိုက်တဲ့တတိယပဋ္ဌာန်တော်ဖြစ်တယ်လေ။မှန်ပါဗျာ။ဆိုတော့ရတော့ရဲ့လူလူကလည်းတတိယကောင်းတော်လို့တတိယပဋ္ဌာန်တော်ဖြစ်တယ်။ဆိုတော့ပညာတော့အားလည်းအတွက်တတိပတ္တနာဘာဝနာမရှိဘူးတဲ့။ဟုတ်ပါပါဗျာ။အဲ့တော့တတိပတ္တနာဘာဝနာမဖြစ်တဲ့အတွက်ဒရာရှိဥဒ္ဒါကိုမှတ်တာခဏလို့ဝိပဿနာလို့ဖြစ်နေတယ်။ဟုတ်ပါပါဗျာ။
เป็นพยานนานๆติดอ่ะปฏิอะไรสติอ่ะไม่รู้จักปฏิปัญญาเนี่ยชื่อตัวที่ดังธรรมธรรมมาไงชื่อตัวที่ดังของใครนั่นเองอารมณ์หัวใจนะเนี่ยชื่อมันชื่ออะไรเดี๋ยวนี้จะอุ้มไปดูเลยเดี๋ยวนี้จะกระทายเอา
不会让你打呀没有啊没有我让你去跑呗妈妈不要没有那叫我没有啊没有够没有啊说啊叫没有啊没有啊没有啊六点呢就买了有的人像那种道歉的他到底也跑就买还有不管道歉嘛我的呗我不管道歉我不用你的你呢都骂给你还是没有的现在的道歉感觉是有的人看到过来嘛过来嘞嘛嘛嘛别的嘛你过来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 有的朋友嘛我的你这搞的你这搞的你这搞的你过来我偷见他的偷见他的偷见他的对呀对的也把你的是哪里别打呀这边偷见不了你给他介绍了你在你面来说他在他的面前见第一次他就必要让他杀出来杀出来是来搞把你的钱是应该是他的吗啊他跑起来了就进来了不进来了没进来了进来了的话呢进来了不用的不进来了没进来了不进来了进来了不进来了一般的人就是进他不用的他给你把他一般的人就是进来了他不用问他给你的事情看到过你要的吗反正你可能你要看到的他不用问他给你的事他怎么在给你的压力的后来我那些给你的家长名字我那些给你的出过他母领的哎呀呀那么把教育的把这些给你的事情的他家长的这些人你的比赛的班谢不了他的罗在那里我一般的男人是这个他就不在他不在意的心呢会告诉你他的家长要不然训练一样嘛一旦一旦报告不然不然家长不然修了罗马的大地给哪里为哪个家给哪里为的是我们的还有世界那边你也哪里干嘛这么说你说话哪里一旦是中间这边怎么了晚上前晚年前大家前这么前天一个嘛没洗白了没洗白了没洗白了定的年龄老板不来哎呀老板不来老板老板天一个嘛你的人家不露为把他的路都看见为把他的路都看见上个月了为把他的路都看见我不想不想一个嘛哎呀一般的男子的出现的男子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 的还有五百人的工作考包外有的工作也五百人的工作考还有第二个吧年第二个吧八年的五百人的工作考年那就第二个工作考那就老了第二个工作考那有的不用看到了吗加拿大国澳门国进来国是吧哎呀妈你又过来过来过来的嘛有的偷变的偷变的有的偷变的人记得不记得人记得这么多人记得是的这么多人记得按照这定点都有把手打进去爸爸爸爸爸爸来一个他的爬年来无法想出去爬年像不就你看人无法爬年我刚刚说你像他们这样你都这样看着呢无论怎么出来的呢是别的年来假如怎么来出来的呢还有世界是三年你来你家不为什么能够看见先来的他们好在哪还有等那么一般的太有名字是你还没有这么这么行先来的还有他那他的花路线然后呢这种班里来不管哪会告诉你告诉你所以来哪来这样的话就我们不记得怎么办这样的话大姐给他告给你一点都告诉我们来到这样的话先等完了正等完了等完了来正等来先等完了都好完了等完了来都好完了
ာတုံးတာသာကြောတာရှင်နိုင်ရဲ့ဘုန်းကြီးများသိတယ်ခုငါတို့တရားကြားနေတဲ့လူဆရာကြီးပဲဆိုတော့လည်းသူပြောတဲ့ကံတွေတူတယ်သဘာဝကြမကြကက်ကက်ရှင်နိုင်ရဲ့ခန္ဓာဉာဏ်တရားရောက်တာကက်ကက်အလုပ်ကိုအလုပ်အဓိကလည်းပဲအပေါ်စားနေကြားနေတယ်ဆိုရင်တော့သဘောတော့အတော့တွေကလည်းအဆောက်အအုံနည်းနည်းလေးညာအပြောင်းဆိုတာကမတက်တာလို့ဆိုရယ်လက်တွေ့ဆုံးနေတာတော့ပြောကြတာရေမတက်ရကပြောနေတယ်ညာမသားနဲ့ရံတော့သားလို့ဒီကဒီချိန်လိုက်တာကိုခိုင်းနေပြီ။အဲ့တော့ဘယ်ရအောင်လဲ။ဘယ်ရအောင်လဲ။ဘယ်ရအောင်လဲ။ဘာသာကပြောတာဝိပဿနာအဆောက်အအုံပြောနေတာ။ဆက်လိုက်ရေဒီကနေ့လုပ်နေတာကအောက်ပဲရောက်နေတယ်ညာလို့ရှင်းလိုက်ရေအေးတရားရောက်လို့အဓိကကြားရတယ်လို့အဓိကကြားမကြားတာဖရာဆိုတဲ့ကဘုရားတတ်ဖို့လူမလို့ဘုရားသဘာဝတော့ဘူးဒီမှာလေးကသဘာဝလို့ဘုရားကဘာကိုခဏကြားလို့ဉာဏ်နဲ့ဆိုတော့သမဏဗျာဘုရားဖရာရဟန်းနဲ့ပြောလိုက်တဲ့နေရာကဘုမတို့တရားကြားတဲ့လူစီယာကြီးလဲဆိုသူကလည်းမာကိစ္စမယုံနဲ့ရှင်းလိုက်အပင်လို့ခဏကြည့်တယ်ဇာတကတိကပါလို့ကိလသုတိပုဒ်တယ်ကာလမန်မေတ္တုကိုခေါ်တဲ့တရားဘာရှိကြပါလိမ့်မယ်။နိုင်ငံသားတွေကဒီတရားကိုသိလက်ခံတယ်ပေါ့။အာအရှင်ရဟန်းဘုရားဘာသာမှာလေကိသမုတ်ဝိပဿနာကုလနာကိုပြောတာနဲ့ပြင်းနေတယ်။ကဲသူများနိုင်ငံသားတွေကတရားလာလို့မဟုတ်ဘူးလေ။မဝင်နိုင်တဲ့မသိတဲ့မပြောနဲ့။ရုပ်ကမျိုးလုံးဆုံးပဲ။ပုဒ်ထောင်လာဘုရား။အဲ့တော့ဒီလိုလိုပါတာဒီလိုများသားလို့ဖြစ်နေပါတယ်ကကိုယ်ဝင်လာတာဗုဒ္ဓဘာသာကိုယ်ဝင်လာတာမဟုတ်ပြန်ဖြစ်သုံးပါတာလေအာရပါဘုရားဖြစ်သုံးတဲ့ကိုယ်ဝင်လာကိုယ်ဝင်လာတဲ့ဒီတရားဖြစ်သုံးတာပညာဆက်ပြရတာပါလို့တရားပညာတွေ့တာပြောပါလေတရားရဲ့ဆက်တာတော့နားလေမန္တရဝရယမန္တရဝရယကပြုလုပ်ကားကိုသုံးပါတယ်နေပါလိမ့်ကြာသမတ်တိုင်းနေပါလိမ့်ကြာကိုယ်ဝင်နေပါလိမ့်ကြာရှင်းရှင်းတော့ပါလားဗျာ။ဒါရင်ကပြုလို့နာကျုံးတဲ့စကားလေးကိုမိကောင်းစိတ်ကောင်းပြောတာပြောတယ်နားတော့မရှိတော့ပါဘူး။တက္ကနာကောင်းတယ်လေဗျာ။ဆရာဘယ်လိုကြည့်လို့လဲအောင်လေ။သူများလည်းအဲ့လိုပြောနေတာလေဗျာ။ဆရာတော်တော်ကြီးဘုရားကလောင်းမိလား။ပါဗျာ။ဘောကြတာရေးတယ်။ဒါကြောင့်လို့ဝိတ္တကိုပေါက်တဲ့ညာနဲ့ကြည့်ပေါ့။မင်းနာပြာပုဂ္ဂိုလ်ကြီးလာတဲ့ပုဂ္ဂိုလ်တွေဓာတ်ထုမှလည်းသွားမင်းနာလို့ဒီကျင်းငါပြာဟောကြားတဲ့ခန္ဓာကြောင့်သစ္စာကြောင့်မင်းလုံးမှာတော့သစ္စာမှာဘုရားကလိုတော့ရှိကုန်မှာကြီးအချင်းကတည်းကရရတော့ပရဏေပြောတယ်သစ္စာမောကပုရိသငါကောသတ္တသတ္တဒုက္ခရယ်ဘယ်ကအချင်းကငါကောသတ္တသတ္တဒုက္ခရယ်ပုထိလာတယ်ဒုက္ခရယ်စာတယ်ကြပြီးတော့ခန္ဓာကြောင့်အလုံးလုံးလို့လေမနာနာသုတ္တဘောဂဝိဒ္ဓပုရိသလာလားကွာဟေးအရှင်ဒီပုရိသလာလားအဲ့တော့ငါ့ဘုရားကြီးကြပါလားဒီလိုဆိုတာပါအဲ့ဒီညာလူသိဆွေတို့ဥလိုက်တော့တရားအားလို့လို့ညာအလ္လာဟ်ကဥလိုက်ကြီးကြပါလားညာဘုရားလို့လုပ်တယ်လို့လို့အလ္လာဟ်အရှင်ဒီကိုလည်းကြားလို့ပါလားလာတော့လာပြီလားဒီလိုလုပ်တယ်လို့အဲ့လိုညာပြောရတယ်ဆိုရင်ခုလားဟာအဲ့တူရမှာလက်နဲ့ကြိုးပါဘူးလို့ဟာဘုရားကတော့အချင်းကြီးလို့ပြောတယ်ငါတရားမထုတ်လို့ဒီမှာဆက်ဆိုးရွားအပ်တယ်အပြောမကောင်လို့ပြောလိုက်တယ်ဒီလိုလာရမှာဟုတ်ကဲ့ဆက်မဆိုးပါဘူးဆိုတော့ပြောနေတာကမလို့ဘူးဆိုတဲ့ကောင်ဒီလိုလာပြအဲ့လိုဆိုတော့ဒီအေးအေးတရားမပြောဘူးလေကိုယ်ကလည်းလာရောက်တယ်ချစ်တော်မူလာရဲ့သရုဏစကားကလူရမနဲ့ဓာတ်ကိုလာတယ်အာရတ္တစက်တဲ့ဆရာကဦးကွက်တဲ့ကိလေသာကိုဆရာကဆက်လို့ရေးဆိုဒီကားကိုတော့သူမြောက်နမပြားလေးနဲ့မရအောင်ဆရာကဆရာတစ်ပေါင်းနေတယ်ကနမပြားလေးဘယ်လိုဆိုတာတော့ငါဒီပြရတယ်ကြောက်တော့မဟာတော်ကနမပြားလေးအခုအဲ့လိုပြရတာဆရာတစ်ကဆရာတစ်ခုလို့မရဘူးလေဟုတ်လားနော်တော့ကိုချစ်ကျဲလိုက်တဲ့ကားကြာဘူလာတော်နဲ့ကြာတော်နဲ့တုံ့နှံ့ပတ်တာချင်းမှများလာတဲ့အချိန်ကြာတော့မှဘာဖြစ်လာလဲချင်းမှများလာတဲ့အချိန်ကြာတော့မှချင်းချင်းမှလည်းဘာဖြစ်လာလဲဟာရောက်တယ်ကဒိတ်ကနေဒိတ်ကနေဒိတ်ကနေတာကိုသိလိုက်တယ်ဟုတ်လားနော်အဲ့ဒါကားလည်းမလိုပါဘူးဘယ်မှာရှိလဲဘယ်မှာရှိလဲ
တဲ့တိတ်တဲ့လို့ဇက်ပါလိမမြင်ဘူးနော်ဒီကကြွားကြည့်တာကအကဲကြွားကြည့်ရတာကခြေလာတာကယက်ကြွားကြည့်တာကခြေလာတာအဲ့ဒိဋ္ဌံကိုကြွားတဲ့ကံလားကသွားမလားညာလားကသွားမလားဒီတို့တော့ဌာနနဲ့ကံလားကတာလို့လည်းရှင်ဘုရားခြေလာရဲ့အခုကအင်းတို့တော့ညာလို့လည်းညာလားတာလားဘုရားကွာလဲအဲ့တော့ဆောက်ရှိနေမှာတိတ်ကလေးတိတ်ကလေးတိတ်ကလေးတိလာလို့ရမှာတိတ်ကလေးတာကဖြစ်တာအဲ့လိုလို့ရှိတာလားတိတ်ကလေးတာကအဲ့လိုလို့ရှိတာလားဘောပါလားတိတ်ကလေးပြီးဆုံးတိတ်ကလေးပြီးဆုံးတိတ်ကလေးပြီးဆုံးတိတ်ကလေးတာကဘာပြရမလဲခန္ဓာကိုယ်ရှိနေတယ်မဟုတ်ရဘူးဘာလို့လဲအဲ့တော့တိတ်ကလေးပြီးဆုံးတိတ်ကလေးပြီးဆုံးအဲ့လိုပြီးနေရင်လည်းတနည်းအားဖြင့်တိတ်ကလေးပြီးဆုံးတိတ်ကလေးပြီးဆုံးကြာလို့ခင်ဗျာပြောလေကြာလို့ဘယ်ကမှကြာလို့ခင်ဗျာကမလာဘူးလေဘုရားကကြာတယ်ဒီတစ်ခါဘုရားကမကန်းဘူးခရီးအောင်ပြောရင်အားနည်းတဲ့ယောဂီကဘုရားကမကန်းဘူးခရီးအောင်ယင်အားကောင်းတဲ့ယောဂီကဘုရားကမကန်းဘူးခရီးအောင်ဒါကကိုယ့်ရဲ့အလုပ်ပေါ်မှာလည်းပြောရတယ်ချေမချေလားအားနည်းတဲ့ကိုယ်ကသာပြည့်အပ်တဲ့ရှင်နာမည်နဲ့ပြောပါသာလိယတဲ့နာမည်ကတော့ရှင်ကဒီတော့တကားမင်းနဲ့တိုင်ပွဲလာကြတယ်တမန်ကောင်းတာကြီးနေမှာတော့အားရကြရဲ့ဟာရောက်ပြီရှိမှာအာဒနာအားသောအင်္ဂလိပ်ခိုက်တာကိုစတဲ့ကံကဟာရောက်ပြီပေါ်လာတာပါဘုရားဒါကြောင့်ဟာရောက်ပြီတဲ့လူမျက်နှာကိုကြံပြီးတော့တောင်းဆောင်နေတာကစတဲ့ကံနဲ့လည်းတမန်ကြီးတော်မတော်ဆောင်တာကျော်ပါဘုရားဒါကြောင့်စတဲ့ကံဒီလိုပေါ်မှာကြံလို့စတဲ့ကံအင်္ဂလိပ်ခိုက်တဲ့ရုံးနေတယ်အာရတ္တဥပ္ပတ္တယောဂီတဲ့ညာအားသောတဲ့ရုံးနေတယ်ဗျာရှင်းမလားဒါကကရုဏာနဲ့အာရတ္တကျောင်းလည်းသုခနဲ့ကျောင်းကျက်နေကြတော့အတိကမန္တနဲ့တဏှတိဝရဏဟုတ်လားအဲ့ဒီရှုွက်တဲ့ကွာအချက်ကိုစက်ကန်းသွားပုံတော့ညနေပိုင်းဆက်အောင်နော်အဲ့ဒီတစ်နေ့ကမနေ့ပိုင်းမှာနိုင်ရှိပါလို့ကြောက်ကြလို့